နတ်ဖက်ကာမှာဆလင်းနဲ့အရွယ်သီလရှင်တပါးအတ္တမပြုကျင့်ခံရသတင်းပေါက်ကြားမှာဆိုလို့လူထွက်ခိုင်းထားလို့သတင်းရရှိပါတယ်ကုတ်ခိုင်မြို့နယ်နတ်ဖက်ကာကြီးရွာမှာစစ်ကောင်စီတပ်စခန်းဆွဲထားတဲ့ဘုန်းကြီးကျောင်းတကြောင်းမှာစစ်ကောင်စီတပ်သားကအသက်16နှစ်အရွယ်သီလရှင်တပါးကိုအတ္တမပြုကျင့်ခဲ့တယ်လို့သိရပါတယ်အာရမပြုကျင်ပြီးနောက်သတင်းတွေထွက်ပေါ်လာမှကိုစိုးရိမ်တဲ့အတွက်ကြောင်းထိုင်ဖုံးကြီးမသိအောင်ပတ်စံ၅သိန်းနဲ့ကြည်အေးစီပြီးတော့တီလာရှင်ကိုပြီးခဲ့တဲ့တပတ်လောက်မှလူထွက်ခိုင်းလိုက်တယ်လို့ကြောင်းတဲ့နီးစပ်သူတဦးကရွှေဖီမြေကိုပြောပါတယ်ကျူးလွန်ခံရတဲ့ရက်အတိအကျတော့မသိဘူးအဲ့သတင်းပေါက်မှဆိုးလို့စစ်တပ်နဲ့လူကြီးတွေကပေါင်းပြီးတော့ကြည်ပေးလိုက်တယ်သတင်းကတော့မနေ့ကဂျွန်လ10ရက်မှထွက်လာတာကျောင်းထိုင်ဖုံးကြီးလည်းမရှိဘူးအဲ့ဒါကိုကျောင်းထိုင်ဖုံးကြီးမသိအောင်ကျောင်းသိခါလည်းမကြအောင်ဆိုပြီးသူတို့လှုပ်လိုက်တာလို့ပြောပါလေအဲ့ဒါမှပြုကျင်ခံရတဲ့သီလရှင်ဟာပလောင်တိုင်းရင်းသားဖြစ်တယ်လို့လည်းသိရပါလေကျောင်းမှာစစ်ကောင်စီတပ်ကတက်ဆွဲထားတဲ့နေရာတစ်ခုဖြစ်ပြီးတော့လွန်ခဲ့တဲ့10နှစ်နီးပါးကလေးကတက်ဆွဲထားတာဖြစ်ပါလေကျောင်းထိုင်ဘုံကြီးကအခုထိပြန်မလာသေးပါဘူးတရင်နေထွက်နေတာတော့သူတိမတိတော့မတိဘူးမနှက်ဖြန်ကြရင်တန်ဃာတော်တွေအစည်းအဝေးလုပ်ကြမယ်လို့တော့ပြောတယ်လို့၎င်းကဆက်ပြောပါလေဘုန်းကြီးเจ้าမှာသီလရှင်3ပါးပုံမှန်ရှိတတ်တယ်လို့လည်းသိရပါတယ်မနှက်ဖြန်မှာတော့အဆိုပါကိစ္စနဲ့ပတ်သက်ပြီးတန်ဃာတော်ပါဝင်တပ်ဆိုင်ရာတွေကအစည်းအဝေးပြုလုပ်ကြမယ်လို့လည်းသိရှိရပါတယ်